is Radio Free Asia. The following program is in Burmese. Mingla ne ne kimashin. Di ni tong tong ya shu se di ni wagon la di jo di ye. Atong se shu kuni ogon la tong se jada mri ni mne. RFA lele te asha ta nyama bain si zimi go. American di ronzu woshin and DC muro gani sa te tan te ni wabi. ကျွန်တော်ကဆန်းဆန်းတင်ပါကျွန်တော်ကမောက်ဆိုပါRFA အစီအစဉ်တွေကိုမြန်မာစံတော်ချိန်မနက်9:00ကရှင်းနိုင်အထိလိုင်းတွင်မီတာ19kHz ရခိုင်ပြည်နယ်မြောက်ပိုင်းကထွက်ပြေးပြီးမြန်မာနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံအကြားနိုင်ငံတကာနယ်နိမိတ်မှာနေထိုင်လျက်ရှိတဲ့ရိုဟင်ဂျာမွတ်စလင်တွေကိုဘင်္ဂလားဒေ့ရှ်အစိုးရကကူညီထောက်ပံ့နေတယ်လို့သိရပါတယ်ခင်ဗျာဘင်္ဂလားဒေ့ရှ်အစိုးရအနေနဲ့အကူအညီတွေမပေးဖို့မြန်မာနိုင်ငံဘက်ကပြောကြားထားတာကိုဘင်္ဂလားဒေ့ရှ်အစိုးရကမသိကြိုးကျင်ပြုပြီးထောက်ပံ့နေတယ်လို့ဖော်ပြထ
ကနေပြီးတော့မှမြန်မာနဲ့ဘင်္ဂလားဒေ့ရှ်ဝင်ကြီးတွေတဘောတူလက်မှတ်ရေးထိုးခဲ့တဲ့စာချုပ်အရဆိုရင်နေကြာဒေသနိုင်ငံတကာပိုင်နဲ့မြန်မာပိုင်နဲ့ခြံစည်းဥကြနေထိုင်သူတွေကိုလူသားချင်းစာနာမှုဆိုင်ရာအကူအညီတွေထောက်ပံ့ဖို့အတွက်မြန်မာနိုင်ငံဘက်ရှိအဖွဲ့အစည်းတွေကတောင်းယူဆောင်ရွက်ရန်ဖော်ပြထားပါတယ်။ဒါ့အပြင်မနစ်ကရတဲ့သတင်းအရဆိုရင်ဘင်္ဂလားဒေ့ရှ်နိုင်ငံဒုက္ခသည်ကူညီရေးနဲ့ပြန်လည်ပို့ဆောင်ရေးဆိုင်ရာကော်မရှင်မင်းကြီးအဘူကလန်အာဇတ်ကသူတို့အစိုးရအနေနဲ့ရိုဟင်ဂျာဒုက္ခသည်တွေကိုကူညီရေးနဲ့ပတ်သက်ပြီးတရားဝင်ဆုတ်ဖြတ်ထားတာမရှိဘူး။ဒါကြောင့်အဲ့ဒီနှစ်နိုင်ငံနယ်ကြားဒေသမှာနေသူတွေဟာအကူအညီတွေရရှိနေတဲ့အတွက်အခုလိုဆက်လက်နေထိုင်နိုင်ကြတာဖြစ်တယ်လို့ Binance News ကိုပြောကြားကြောင်းသိရပါတယ်။UNHCR ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးရုံးရဲ့ဆင်းရဲအဲ့ဒီနေကြာခြံစည်းဥအကြမှာမွတ်စလင်ဒုက္ခသည်မိသားစု1300နေထိုင်နေရှိပါတယ်။အဲ့ဒီသူတွေကသူတို့မှာစားစရာအလုံးလောက်ရှိကြောင်းဒါပေမဲ့တောက်စရာရေနဲ့အိမ်သားမလုံလောက်မှုအခက်အခဲရှိကြောင်းမြန်မာနိုင်ငံကိုလက်ရှိအခြေအနေတိုင်းမပြောင်းလို့သေးပဲဂုံတိတ်ခါရှိစွာပြောင်းလို့ကြောင်းပြောပါတယ်။အခုလိုဘင်္ဂလားဒေ့ရှ်အစိုးရကနှစ်နိုင်ငံနေကြာမှာနေသူတွေကိုကူညီနေတဲ့သတင်းနဲ့ပတ်သက်ပြီးမြန်မာအစိုးရထံကတုံ့ပြန်ပြောကြားချက်တစုံတရာမသိရသေးပါဘူးခင်ဗျာ Facebook လူမှုကွန်ရက်မှာဖော်ပြ